ပြည်သူများအားလုံးမင်္ဂလာပါခတ်ချင်တဲ့ကနေပြန်လည်ပြီးကြိုဆိုပါရခင်ဗျဒီကနေ့မှတင်ဆက်ပြီးမှာကတော့ဆာရေးဆရာရာဇာခဏီရေးသားထားတဲ့ရောင်တစောင်းနဲ့ကျောင်းတန်းရှင်သူစားဆိုတဲ့ဝတ္ထုကလေးကိုအပိုင်းတင်အနေနဲ့တင်ဆက်ပေးသွားပါမယ် channel လေးကို like and subscribe လုပ်ထားပြီးပါအောင်ဘေးနားမှာရှိတဲ့ notification ring လို့လည်းနှိပ်ပေးထားပါအောင်ခင်ဗျညာကြီးတညအလုံးကမမိုးသီးထန်ပြီးတော့မှမဲမောင်လာတဲ့ညတညမှာရန်ကုန်မြို့ရဲ့မြို့လယ်လမ်းမကြီးဖြစ်တဲ့စူးလီဖျားလန်းဆိုပြီးခေါ်တဲ့လမ်းမကြီးမှာနောက်ဆုံးပေါ်ချက်ပလက်ကားကြီးတစ်စီးကစူးလီဖျားဘက်ကနေပြီးပြေဘလုံးဝင်ကြီးရှိရာခုံးတက်ကြီးပေါ်ကနေလွန်စာမပြင်းတဲ့အချိန်နဲ့ပြေးနေတယ်။ကားကြီးပေါ်ကလွန်စာမခန်းချတတ်ရပြီးဥပရိယကိုကောင်းလာတဲ့လူကြီးတူကလွန်စာမအိန္ဒိယစွာနဲ့မောင်းနေလျက်ရှိပါတယ်။ဒီလူကြီးကအသက်အရွယ်အပြင်50လောက်တသာရှိမယ်ထင်ပေမဲ့သူ့ရဲ့ရုပ်ရည်ကခန်းချလာတော့အသက်အရွယ်40ကျော်လောက်ထင်မှတ်ရပါတယ်။လူကြီးကလက်ကနားကိုကြည့်လိုက်တဲ့အခါည12နာရီထိုးနေပြီ။ဒီအချိန်မှာလမ်းလေကောင်မှရပ်နေတဲ့လူကကားလာကိုလက်ပြပြီးရခိုင်းလိုက်တယ်။ကားကအဲ့ဒီလူရဲ့အနီးကိုရောက်တဲ့အခါမှာသူကပြာကြီးပြာနဲ့လက်ပြလျက်ရှိပြီးကားမသူပုဂ္ဂိုလ်ကြီးကကားကိုထိုးရက်လိုက်တယ်။ကားမီးရောင်နဲ့အဲ့ဒီသူကိုတရားစွာကြည့်လိုက်တော့ဒီလက်ပြသူကပုရိသယောက်ျားမဟုတ်ဘူး။လွန်စမရုပ်ဆင်းပြည့်ပြည့်ညံ့ညွန့်လာတဲ့အိဋ္ဌိယမိမသားတူဖြစ်လျက်ရှိနေတာကိုတွေ့ရတယ်။ဒီမိမသားကခေါင်းကစားပြီးတကူလုံးမိုးရည်တွေနဲ့ရွှဲနေနေတယ်။အကိုကြီးသူစားဟုတ်ခဲ့ပါဦး။အမျိုးသမီးကပြာကြီးပြာရထိတ်လန့်တကြီးနိုင်လာတယ်။လွန်စမလှပလျက်ရှိတဲ့မျက်နှာနုနုလေးကလွန်စမကြောက်ရွံ့နေရရှိတယ်။ကားဘောကပုဂ္ဂိုလ်ကြီးကအဲ့ဒီမျိုးသမီးရဲ့ဖွံ့ထွားဆွင့်ကားလျက်ရှိတဲ့ကိုနီဟန်ပေါက်အစင်အချူအခွေလီအဆက်နွေတွေကိုခိတ္တသုံးသက်ပြီးတဲ့နောက်သူ့ရဲ့ကားရကားကိုဖွင့်လိုက်ပြီးတက်လီခလီမလို့ပြန်ပြီးတော့မှပြောလိုက်ပါတယ်အမျိုးသမီးရွယ်ကခိတ္တမြတုံဆိုင်ခြင်းမရှိဘဲနဲ့ပွင့်လျက်ရှိတဲ့ဒရိုင်ဘာခုံပြီးမှကျွံ့ကျုံကလေးဝင်ထိုင်လိုက်တယ်ကားဘောကပုဂ္ဂိုလ်ကြီးကကားထဲကိုညဘက်မှာဖွင့်နေတဲ့မီကလုတ်ကိုဖွင့်လိုက်တော့ကားမီးရောင်ကကားရဲ့အတွင်းပိုင်းမှာလုံးစုံလင်းလျက်ရှိသွားတယ်ပုဂ္ဂိုလ်ကြီးကနုနုငငယ်အရွယ်စဉ်ရှိပြီးတော့ဒီအမျိုးသမီးရွယ်မျက်နှာလှလှလေးကိုတစ်ချက်မြခရူးဆိုင်ကြည့်ပြီးတော့ကလေးမကိုဘယ်ပို့ပေးရမလဲလို့မေးတယ်။ကျွန်မကလေးမမဟုတ်ပါဘူး။သူစားပါ။နာမည်အရှိကတော့ခင်ရွယ်သူစားပါ။ဆက်မောင်းပါလမ်းမပဲပြောပါမယ်။ပုဂ္ဂိုလ်ကြီးကကားကိုခေရထိုးပြီးတော့မှအောက်ခြေကလီဗာကိုခပ်ဖောက်ဖောက်နင်းလို့ကားစက်ကိုအရှင်မြင့်တင်လိုက်တယ်။ကားကို Little Sister Rook လို့ခေါ်တဲ့လမ်းတိတ်ကနေကန်တော်ကလေးတိမ်မြင့်ခွင်းဘက်ကိုချိုးခွေလိုက်ပါတယ်။အဲဒီနောက်ကားကိုမပြေးမမြန်ခက်မမှန်ပဲမောင်းလျက်ရှိတယ်။အဲဒီမှမမိုးကပို့ပြီးတော့မှတဲတဲမဲမဲရွာချလိုက်တော့ကားရှိလမ်းကြောင်းကိုကောင်းစွာပဲမမြင်နိုင်အောင်ပဲရှိပါတော့တယ်။ကားကတိမ်မြွေခွင်းဘက်ကပတ်ပြီးတော့မှကန်တော်ကြီးလိုအမိတွင်နေတဲ့နေရာလမ်းဘက်စီကိုဥတီသွားတယ်။အကိုကြီးကျမတို့လေဖိုးစိန်လမ်းကခြံလေးတစ်ခြံကိုပူပြီးပါလားအကိုကြီး။ပုဂ္ဂိုလ်ကြီးကမြွေသမီးရဲ့စကားကိုကြားလိုက်ရတော့သူ့ရဲ့ထူထဲရှိလျားတဲ့မျက်ခုံးမွေးရှိကြီးတစ်ဘက်ကအပေါ်ကိုမြင့်တက်သွားတယ်။သူစားကဘာကြောင့်အဲ့ဒီဘက်ကိုသွားကြရတယ်။နောက်ပြီးဘလို့ဒုက္ခကြောင့်အခုလိုအဖို့မပါဘဲနဲ့ညနေတကောင်မိုးရည်ကြီးတဲ့မှာဒီလိုပါအကိုကြီးရေသူစားကိုလေဟိုသူစားပထွေးကအတင်းဟိုသူစားမီရှိတဲ့မိန်းကလေးရဲ့ဆုပ်ပြဲနေတဲ့အပေါ်ယုံလောရှန်သားစာမမလေးကိုတဖန်ခဲခတ်လိုက်တယ်။မတ်သူစားမီရှိမိန်းကလေးကသူ့ရဲ့မလုံမလဲခက်ပါပါဆုပ်ပြဲနေတဲ့အင်ဂျီစာကလေးကိုဆွဲဆီလို့လက်တစ်ဖက်ရှက်တင်လိုက်တယ်။ချက်ပလက်လို့ခေါ်တဲ့ကားကြီးကဗရင်ဂျီသာသနာပြုကျောင်းဖြစ်တဲ့ Saint Francis အမီရှိတဲ့ကျောင်းသားကိုရောက်လာတယ်။ဒီလမ်းတစ်လျှောက်ကလည်းပဲလမ်းမီတန်ကြီးကလွန်စွာမှမိန်ပြပြီးလင်းလိုက်မလင်းလိုက်ရှိနေလို့ကားမီရောင်ကသာအားထားရက်လျက်ဖြစ်နေပါတယ်။ကားကချောင်းချောင်းစီဘက်ကိုကျော်လွန်ပြီးတော့မှကဲတင်ချင်းတက်လို့ခေါ်တဲ့ဗရင်ဂျီမိဘမဲ့ကေရကျောင်းဘက်ကိုဖြတ်ကျော်နေတယ်။အဲ့ဒီနောက်မှာဆက်ပြီးဗျမ်းရီဦးစင်ဘက်ကိုဖြတ်ကျော်နေပါတယ်။ဗျမ်းရီဦးစင်မှာဂျမခက်ကဘုံထံပြီးခဲ့တဲ့ဒေဥကန်ချမ်းကြီးကိုဖြတ်ကျော်လို့ဘိုးစိန်လန်းထိပ်ကိုရောက်လာခဲ့တယ်။ရွာသွန်းလျက်ရှိတဲ့မိုးကလည်းဆဲစာပြုတ်လာတယ်။ဘိုးစိန်လန်းထိပ်ကကလားကကဆိုင်လေးကလည်းမီးအောင်မှုန်ပြပြနဲ့တူးဦးထဲလင်းနေတယ်။ဆိုင်ထဲကကာလာသားဆိုပြီးခေါ်ဆိုရတဲ့ခေပြက်လူသွန်းတို့အုပ်ကထိုင်ပြီးအတင်းပြင်းမျိုးစုံပြောလျက်ရှိတော့ကားနာကြီးဘော်ကပါသွားတဲ့လူကြီးနဲ့ဘေးကထိုင်လျက်ရှိတဲ့အမျိုးသမီးကိုကြည့်ပြီးထီထိုးပြောဆိုနေပါတယ်။ကားကခက်ပြပြမောင်းလာတဲ့အတွက်ဒီလူတိုက်ကသေချာစွာနဲ့မြင်ရတာဖြစ်ပါတယ်။ဘိုးစိန်လန်းတဲ့ကိုပတ်ဝင်လိုက်ပြီးတဲ့နောက်ခါကကြီးမားတဲ့ချန်ဝင်းရှိမှထိုးရက်လိုက်တယ်။ကားမီယာကြောင့်ချန်ဝင်းအမတ်ကိုတေးချစွာနဲ့မြင်ရတယ်။လူကြီးကကားဝန်ထမ်းပေးလိုက်တော့မကြာမီမှချန်ကြီးကပွင့်လျက်လာပြီးတော့ခါကိုချန်ထဲကိုမောင်းလိုက်တယ်။ခါကဘော်ဒီကိုအောက်မှာရက်လိုက်တယ်။ဘော်ဒီကိုရှိမှရှိတဲ့တကားချက်ကပွင့်လာတယ်။ကဲမတ်သူစာဆင်းတော့လီ။ဒါမတ်သူစာပြောတဲ့ချန်ပဲ။အမျိုးသမီးကမုံမမြဲဆင်းလိုက်တယ်။ဘိုးကိုကြီးကတိုက်ထဲကိုတွက်လိုက်တဲ့ခြေလမ်းလေးနဲ့လမ်းဝင်လိုက်ပြီးတော့မတ်သူစာဆိုတဲ့အမျိုးသမီးပြူကိုစီးကျူလျက်ရှိတယ်။အထဲကစီပါးကြီးကခိုင်းစီတာလေးကိုလှုပ်ဆောင်ဖို့အတွက်အသင်ဆောင်ဆိုင်နေကြတယ်။ဟေးဖိုတိုပဲနေခဲ့ချန်တဲ့လူတွေသွားတော့ငါရောက်လောက်မြတ်တော့အစီဘားတွေကခက်ရှူရှူပြောက်ွယ်ကုန်ကြပြီလွန်စောမဖလာကောင်းပြီလွန်စောမအယုတ်ဆိုးတဲ့ပူပူကွက်ကွက်လူတယောက်သာဒီပုဂ္ဂိုလ်ကြီးနီးမှာချန်ရိတ်ခဲ့တယ်ဟေးဖိုတိုအဝတ်စားလဲဖို့အတွက်မိမအင်းကြီးနဲ့ထမင်းကောင်းကောင်းတတ်တတ်ဆုံယူခဲ့နောက်ပြီးတော့နွားနုချက်ချက်ချက်ဥမချက်ချက်ကြော်ယူခဲ့ပူကွက်ကွက်နဲ့လူကလွန်စောမယူသေးတဲ့အမှုရာနဲ့အတွင်းကန်းကိုဝင်ရောက်သွားတယ်ပုဂ္ဂိုလ်ကြီးကလွန်စောမခင်မီခန့်ကြားလာတဲ့ဧကန်းမအတွင်းကိုအမျိုးသမီးကိုခေါ်ဆောင်သွားပြီးနူးညံ့လာတဲ့ခင်မီဆိုဖာကြီးပေါ်မှာထိုင်ခိုင်းလိုက်တယ်အမျိုးသမီးကမရေတရေထိုင်လိုက်ပြီးတော့ပုဂ္ဂိုလ်ကြီးကိုမော့ကြည့်လိုက်တယ်။ပုဂ္ဂိုလ်ကြီးကမျိုးသမီးကိုရှုံးဆဆကြည့်လိုက်တာနဲ့မျက်လုံးချင်းစုံသွားတာကြောင့်မျိုးသမီးကမျက်လွှာချလိုက်ရတယ်။ဒီတိုင်းတဲ့ချန်ကြီးကအကူကြီးချန်နဲ့တိုက်ပဲ
ตัวจ้าก็ประตูนี้มีอะไรช่วยชิโนเลยกูเองปกติจ้าตัวจ้าสุดเลยมีตัวมีเนี่ยมันนี่มวยสูบฟ้าประมาณทั้งปีปกติสิ่งที่ปกติเขาอยู่รู้ภาษาบาดีก็พิริชากันน่าสมมติทั้งอยู่เจมี่จิกลีกูเชฟบีพ่อเชลเลยเด้อโอ้ลีปกติก็วัลลุนอย่างมีอุบามังสุราล่ะปกติก็วัลลุนอย่างมีอุบามังมีพ่ออากูมีอะไรรู้เลยไม่ตัวจ้าอันนี้เขาก็วัลลุนอย่างมีสุราก็ลูกมีเนี่ยจีมาลังเกี่ยมีอะไรข้อสุราเลยเขียบไปเลยพิริชากูรู้นี่เข้ามาวัลลุนอย่างม
bare. Pupukawa palagangone, lonzama yu sula luga. Chaka le manacha bama chaujone, nanu yu sound labi and nama. A mutami to Uga, Buddha Muyare, Mima wo, don't sound busy with you lavare. Anna zia goji, to Zadone a goji, a lotion labitene. A mutami got you sound like busy busy and in it, Sada Puya gojibi, Ado Anna Pina and a bursu late. A goido at Hariga, deep way back way, to Zaga Anna zia Maluabu. Hemiki, Niamali was Sale when he had like Yala. Bogo Giga and Mutami would be also beaten out, doing a seba to Upi and to the Mima to Ugu, Nyon Jada Mubulate. Mima Zibaga Maduzasure, Mutami, you the Bubidan out, a Dungangu, Kosan Dwabi, a Mutami got more Miene, any Mima Ziba and now a Kayu like Badwani. Walon Noyaji Ubamas with a Bogo Giga, two needed Bulu, Sigra, who casts a pala beaten out. So whatever my shit, Jousset Tari, the Bilu Tari, Sleepia Wadego, Sigra, with Tuji Lade. A Bimago Lalum Yenine, Yenai Dari, near Bibu Tari, Prebosigo, Nimio Gilamide. A Dungang Mutamiga was not Lele Bilu Tralare. Bogo Giga, Dungang Tralare, Mutamigo Gilado, Genema Lu Shadwari. Nozo La Balu, Summerware Adipede, mainly the Balasubi, Rijo Miage with a Bogo Bibi Machachare. Maduzaga Anazam Lua Bugue, Ta Agujia Giava. Maduza Nitamu Lua Nidri Nino, Aguji season mommy. Maduza Zuran Mutamiga Nozama, Indian Yenare Chilanine, a Dungang Bogo Gine, Minimu Matanite. Bogo Giga Nozama, Yuna Bila and Yanane, Mutamigo Golong Chomijilalu. Ketuza Sale Bongwe. No Neja Umajajajo, Tama Lamama. A Mutamiga Noga go you be an enga daulite, Arena Walon Noyajigu, Kate de Gilade. When he landed in Yalonigu, Walon Noyaji Ubamonga Adimabulade. Tuza Jau de Guji. A Mutamiga little and Nini Biosu Labido, Pogo Jigu Biolade. Against our Majida Kama de Maro, Midu to Uriama Machiro Bau. Nayanga Jerezi Nai Liga, Nai Mirishaku Nyon Bianide. Walon Noyaji got Tanglashi so far Bogani be. Tuza Tiny de Sufa Nigu Jaulalu, Lonzama Tunine Lidane. Pago Jaura le Medusa. A gojidio anama shini bibe. Medusa gojizigu lares with a pajan jongle. A goi aguni bima bolu biosu bi. Nana Kataja, Nununuli Pilia shi de Mutamigu, Uya legliu sui lade. A Mutamiga Boguji Bokomu Yodi at Tampalade. Lonzama Nunia e tweet at Colone. Walon Royaji Kanagu Buga lade. Walon Royaji Uba Monga, Neme Ginida. Tajang tuza lagera. Walono ya jiga tuza azure miut migu bian lebi yuya bide. Matuza ga walono ya jigu tu bilu mapache mu bilu le pare. Walono ya jiga lerpeka sofa naba ma shide klo gli u ne lede. Tegalu mao jadware. A bianga muga kasese pini yaga yodi a wogne yuacha lede. A kanema mao jadware ne sofa ma yodi a tan topo lavare. Eri a tangaro lonzama sunelare a tan jibe bibi. Changi mago yodi a lebu jadware a tan jidatan potra lavare. I know the end and you that you trouble labido, Tapan Jet and Wally. A being up more than a jump, Titanga comes on Majarabau. Tinamaro, tight the Majar Casa and Bolabi, Mount Bailey, she did Chanega, Meme the Ranga, Lonzama Lemonade, Hone, Chanwashi, Kikawa, Yalare. Chanwaraga at the minute, the Managa Pibi, Kanganet on the Catalido, Timeme the Ranga Kita, Don Saint Wally. Meme the Ram, yes, another Hone, let Mount Dala Mine, Okan Daman Ligaji go to the Lalu, a Bimago Bobatoles on the Conchabi. Chanwaga Limilare O ne Trabi Biagware. Chanya Mudde de Nya Matisi Nidale, Shini Barore. I'm Bijiga Eganego Mulade Kama, Sufa Bima Makoni Lenide, Walo no Yaji Uriare. Walo no Yaji Lebenga Trade to Izariga, Menadawa Antoni. See ya, along with Bella Lamla. Egon and Lanakwa. Sablin Saint Moniga, Walo no Yaji along with Kuma can be, Bella and Itagu Lanide. Walo no Yajiga, Nabuli attack with Lamidum at the Bionide. I be we among our Wolo Yaji and Yana with the Jazz or Chisu Sibio, Shapu Nide. Tayaga, let me above by Lazalo at Tanama Pibari. Any near Wega Lonzama Dingi about Glinda Boga, Wolo Yaji at that we use on one sheet. Any let me about the Liga, Duizi Jandiga, Ago, Situalia Shide, Tabi met Duiga Chowni. Sablin same on Yina Wega, Laya Chiari Madalabi, a canema sheet and Nita Alum with Sicilade. Wolo Yaji as he Baruga, I be we among the Apollo Loga and Sawani Dabu, same as Jamis on the Jisulia Shinijare. May lay a pinny jarre. I mean, we among our Willow Noyaji in our Alamo dances, he be the Ujins in the Mubulade.
ရှေးဦးစွာအင်းစီမပါတို့ကိုခေါ်ယူဆက်စည်းလိုက်တယ်အမ်ပီဂျီကမေးတယ်ညာကဘလုံးလို့ရကြီးဘယ်ချင်းပြန်ရောက်တယ်လဲမပါတို့အဲဒီကမပါတို့ကညာကပြန်ရောက်တာ12နှစ်လောက်ကပဲဘသူပါလာတယ်လေအမျိုးသမီးတယောက်ပါလာတယ်မင်းသူ့ကိုမြင်ဘူးတလားမမြင်ဘူးဘူးရာဇဝအောင်မင်းတကယ်ကြီးကဒီလိုပဲအမျိုးသမီးတွေခေါ်လာတတ်တယ်မင်းများလို့မရဘူးမင်းသူ့တော့ဘာလို့ပေးရတယ်လဲစားဖို့သားဖို့နဲ့ညာကအမျိုးသမီ
ကျွန်တော်ကတော့ဒီကနေ့ကိုစစ်ပြီးတော့ဒီကနေ့မှတင်ဆက်ပေးမှာခလုံးနေပြီးခေါ်တယ်။အားလုံးအစည်းအဝေးတိုင်းရမှာပဲရှိတယ်။မင်းနဲ့ကြမှာသူ့တို့လည်းဖေးလာပို့မှတည်ရတယ်။အမ်မီဝင်းမောင်ကဝလုံးတော်ရကြီးရဲ့အစည်းအဝေးကိုစစ်ဆေးပြီးတဲ့အခါဝလုံးတော်ရကြီးရဲ့အိမ်ကိုအခက်အခဲကြီးပြီးအတွင်းပြပကူကြီးရှုပါတယ်။ဝလုံးတော်ရကြီးရဲ့အိမ်ကလွန်စွာမှခန်းနာကြီးကျယ်လာတယ်။အမ်မီဝင
အနိုင်အောင်ဆူလာတဲ့ချောင်ရောက်ကလေးနှစ်ယောက်ဖြစ်နေတယ်။အဲ့ဒီချောင်ရောက်ကလေးနှစ်ယောက်ပေါ်ကနေပြီးဆောင်ရွက်ခောက်ကလေးတစ်ခုကိုတွေ့ရတယ်။ဆောင်ရွက်ခောက်လေးကိုဖြန်လိုက်တော့အခုလိုတွေ့ရပါတယ်။ဆုံးမခြင်းဝိစာရ။အမျိုးကောင်းသမီးငယ်လေးများကိုငွေအရှိန်အဝါပြပြီးဖျက်ဆီးလေးရှိတော့လူကြီးလူကောင်းဆုံးမခြင်းပြုလိုက်သည်။ကြောင်နှက်ရှင်သူစား။အာမေကြီးဦးအမောင်ကဆောင်ရွက်ခောက်ကလေးကိုခောက်ပြီးမှတ်တမ်းဆောင်ထဲမှာညှက်လို့သိမ်းဆီးလိုက်တယ်။အဲ့ဒီနောက်ချောင်ရောက်ကလေးကိုစစ်ဆေးကြည့်ရှုတော့ချောင်ရောက်ကလေးရဲ့နေရာတစ်ဖက်ကိုဆွဲလိုက်တဲ့အခါမှာချောင်ကနေတန်ထွက်ပေါ်လာပြီးချောင်ကလေးရဲ့ဝမ်းပိုက်အောက်ကလွန်စွာမှဆူးရှားထက်မြက်လာတဲ့ဆူးကြုံကလေးနှစ်ခုကထွက်လာတယ်။အဲ့ဒီဆူးကြုံနှကောင်းကအရှိပမာဏက6လမလောက်ရှိတယ်။တရားခံလက်တွေကတော့ဒီချောင်ရုပ်ကလေးပဲ။တော်တော်ကြံဖန်ပြီးလှုပ်ထားတာပဲဆရာ။စာပလင်စီမောင်ကြီးကအိုင်ဘီဦးဝင်းမောင်ရဲ့စကားကိုပြေးဆွဲလျက်အမှတ်ချက်တစ်ခုပြုတယ်။ဒီအချိန်မှာတိုက်ရှိဘော်ဒီကူအောက်မှာကားစိုက်တန်ကြားလိုက်ရပါတယ်။အဲ့ဒီနောက်မှာအေကန်လေးကိုဧည့်သည်တွေဝင်ရောက်လာကြတယ်။အိုင်ဘီဦးဝင်းမောင်ကအေကန်လေးကိုဝင်ရောက်လာကြတဲ့ဧည့်သည်တွေကိုအယူသည်ပြုတယ်။အင်းစင်ကဆွန်တော်မင်းကြီးမစ္စတာစတီဝတ်ခေါ်ရာစစ်ပလင်အဖွဲ့မှမေဂျာဒါနန်းနဲ့ဆွန်တော်ကြီးဦးစင်ရောတို့ဖြစ်ကြတယ်ဆွန်တော်မင်းကြီးမစ္စတာစတီဝတ်ကအိုင်ဘီဦးဝင်းမောင်ကိုတေချာစွာကြည့်လို့လူကလေးပါထုတ်တယ်မင်းကြီးစိတ်မကောင်းဘူးဒီကိစ္စအမြန်ပေါ်အောင်လုပ်ပါလူကလေးခက်အပိုင်မှာဖြစ်တယ်လူကလေးမှာတောင်းအများကြီးရှိတယ်လို့ပြောဆိုလိုက်ပါတယ်အိုင်ဘီဦးဝင်းမောင်ကစရီးကိုမြှချလိုက်ပြီးဆလုစ်လို့ခေါ်တဲ့ယူတီပီမှုကိုထပ်မံပြုလုပ်လိုက်လို့ကြိုးစားပါမယ်မင်းကြီးလို့ပြန်လဲပြောဆိုတယ်ဆွန်တော်မင်းကြီးဦးစင်ရောကအိုင်ဘီဦးဝင်းမောင်ရဲ့အမူအရာကိုကြည့်ပြီးပြုံးတယ်မေဂျာဒါနန်းကဝလုံတော်ရကြီးအလောင်းကိုငုံကြည့်လို့ခန္ဓာစွာဆင်ထားတဲ့ဝလုံတော်ရကြီးရဲ့အေကန်ကိုလက်ပတ်ကြည့်ရှုနေပါတယ်။စီအန်ဒီကောအင်းစင်စွန်တော်တပ်ဘွဲကစွန်တော်တွေကလည်းအလောင်းနေသားမျိုးမျိုးကိုကြည့်ရှုမှသားချင်းပြုလို့ဓာတ်ပုံတွေနဲ့မှတ်တမ်းတင်နေ။စွန်တော်ကြီးဦးစင်ရောက IB ဦးဝင်းမောင်လက်ထက်ကချောင်ရုပ်ကလေးနှစ်ယောက်ကိုကြည့်ပြီးမှတ်ချက်တစ်ခုပြုတယ်။လက်ထက်တရားခံကတော့အမျိုးသမီးတွေကပဲ။ဘာဖြစ်လို့လဲဆိုတော့ချောင်ရုပ်ကလေးကလှလှကလေးဘူးဗျ။ဦးစင်ရောကပြောပြောဆိုဆို IB ဦးဝင်းမောင်လက်ထက်ကချောင်ရုပ်ကလေးရဲ့မေးစုကိုပေါက်လိုက်တယ်။ချောင်ရုပ်နှစ်ယောက်ကလွန်စွာမှအယွင်ကြီးစွာထုလုပ်ထားပြီးတော့တသားယောက်ကလေးနှစ်ယောက်ဖြစ်ပါတယ်။ဦးစင်ရောကကြောင်ရုပ်ကလေးရဲ့နေရွက်ကိုဆွဲလိုက်ပြန်တော့ကြောင်ရဲ့ဖာယောက်ကဆူးကြုံကလေးနှစ်ချောင်ထွက်လာပါတယ်။ဦးစင်ရဲ့လှူရှာမှုကိုကြည့်ရှုနေတဲ့ဆွန်တော်မင်းကြီးကမျက်လုံးပြေးသွားတယ်။အဲ့ဒီနောက် Dangerous လို့ပြောဆိုလိုက်တယ်။ဦးစင်ရောကကြောင်ရဲ့ဝမ်ဘောက်ကဆူးကြုံကိုနမ်းကြည့်ရင်ကကောက်ချက်တစ်ခုချလိုက်ပြန်တယ်။အစိပ်ပြင်းတဲ့အလူမီနီယံတတုရိုင်းနဲ့ပြုတ်လုထားတယ်။နောက်ပြီးတော့ရှန်ကာရီခေါ်တဲ့ရှမ်းပြည်နယ်ကသုံးတဲ့ချင်းတစ်မျိုးနဲ့စိန်ထားသေးတယ်။ဒီကိစ္စကတော့ပေါ်သေးသေးအမှုခင်မဟုတ်ဘူး IB ။စနေတကြစီမံဖွဲ့စည်းထားတဲ့အဖွဲ့အစည်းနဲ့တိတ်ပံကဝိဇာပါတက်မြောက်ထားတဲ့ပညာရှင်တွေပါတဲ့အဖွဲ့အဖွဲ့ကလှုပ်ကြံမှုပဲဖြစ်နေမယ်။စတော်ကြီးဦးစင်ရောကအမှုတရားမှုတာဝန်ကျနေတဲ့တာဝန်ခံဖြစ်တဲ့ MB ဦးဝင်းမောင်ကိုမှတ်ချက်ပေးရင်ကစတော်မင်းကြီးမစ္စတာစတီဝတ်ဘက်ကိုလည်းကြည့်လို့အင်္ဂလိပ်ဘာသာနဲ့ပြောလိုက်တယ်။စတော်မင်းကြီးနဲ့မေဂျာဒါနန်းတို့ကဦးစင်ရောပြောဆိုနေတာကိုစူးစမ်းနားထောင်လျက်ရှိပြီးမေဂျာဒါနန်းကလက်ထဲကထုတ်ကိုချမ်းချာကိုညှက်လိုက်လို့လေးစားဟန်ပြုလိုက်ပါတယ်။ဝလုံတော်ရဦးပမောင်က ICS လည်းဖြစ်တယ်။အားကြီးနှမျောဖို့ကောင်းတယ်မစ္စတာစင်ရော။ကျတော့ဒီကိစ္စကိုအမြန်ဆုံးတရားခံဖမ်းမှုလိုလိမ့်မယ်။မစ္စတာစင်ယောပါဒီကိစ္စကိုတောင်းဝန်ယူပေးပါ။မစ္စတာစင်ယောပင်စင်ယူသွားပြီမယ်။ကျတော့ပလေးတဖွဲ့ကြီးမှာမစ္စတာစင်ယောကိုဆက်လက်ပြီးဆောင်ရွက်ပေးဖို့ဗီဒင်ဘီအမကြီးကမစ္စတာစင်ယောကိုမြေတားရက်ခံပါတယ်။မစ္စတာစင်ယောကိုထားကြောင်ကျုပ်ကဝင်ခေါ်တာပဲ။စတော်ကြီးဦးစင်ယောကဈေးတန်ကိုမိကြီးဖွာဆိုင်လိုက်ပြီးတဲ့နောက်စတော်မင်းကြီးကိုကြည့်ပြီးခေါင်းကြီးပြတယ်။အင်းစင်စီယန်ကြီးကစွန်တော်တွေကလက်ပွေယူခြင်းအင်းကြီးဝဆားတွေကိုမှတ်သားခြင်းအလောင်းကသွေးကိုစစ်ဆေးဖို့ပြုလုပ်ခြင်းစားတဲ့အလုပ်တွေကိုကျင်းလည်စွာနဲ့လုပ်နေကြတယ်။စနောကြီးဦးစင်ရောက IB ဦးဝင်းမောင်လက်ထက်ကချောင်ရုပ်ကလေးကိုယူလိုက်တယ်။ဦးစင်ရောရဲ့လက်ကအလွန်ပါလွားတဲ့လက်အိတ်ကလေးကိုဝတ်ဆင်ထားလျက်ရှိပြီးတော့သူဝတ်ဆင်ထားတဲ့ကိုင်းကြီးကိုအနောက်တိုင်းသားတွေဝတ်ဆင်လေးရှိတဲ့အပေါ်ယုံအင်းကြီးအောင်မှာဆွဲလေတိုင်းထားတဲ့38မိမခိုင်ပစ္စတိုတနက်အိတ်ကလက်လွတ်လိုက်တဲ့အခါမှာပေါ်လျက်ရှိပါတယ်။စနောကြီးကချောင်ရုပ်ကလေးကိုအင်းကြီးအိတ်ထဲကိုထည့်လိုက်ပြီးချောင်နဲ့ရှင်သူစားဆိုတော့ချောင်အနောက်ကိုအရှင်ဖမ်းမှုလို့တော့အားဆိုင်ရလိမ့်မယ်ထင်မှာ။အဲ့လိုတယောက်တည်းပြောသလိုအားလုံးကိုပြောသလိုဆူလိုက်တယ်။အမီဝေးမောင်ကဝလုံတော်ရကြီးဥပမောင်ရဲ့အလောင်းကိုထန်းစင်နဲ့ထုတ်သွားတာကိုအစာဆုံးကြည့်ရှုစစ်ဆေးပြီးတဲ့နောက်စွန်တော်မင်းကြီးနဲ့စွန်တော်ကြီးဦးစင်ရောတို့ကိုဆလုရိုက်ပြီးတော့မှအလေးပြုခြင်းပြုပြီးတဲ့အခါမှာတော့သူ့ရဲ့ Volkswagen ကားပေါ်ကိုတက်သွားတယ်။
เมื่อเจ้าหน้าที่ก็สนใจอุจจาระกุเลลุที่เด็กแข็งงอมาไม่มาละมิสเตอร์ซิงโอเอ็ดอัตุลมีรออุจจาระกุเมื่อเจ้าหน้าที่ก็เปลี่ยนสีจีบีเคสบังเคสลูกพี่มีเปลี่ยนเลยด้วยเมื่อเจ้าหน้าที่ก็ตุยเอ็ดบังคงเจ้าจิโก้ต้องเปลี่ยนบีโอ้ถึงเจ้ารู้อัตุลพี่เปลี่ยนรอสนใจอุจจาระเลยเท่เนี่ยแต่พอเจ้าสัวยิ้มมาเลยไปเลยอัตุลมีรออุจจาระกุเมื่อเจ้าหน้าที่ก็เปลี่ยนสีจีบีเคสบังเคสลูกพี่มีเปลี่ยนเลยด้วยเมื
Stein Dinne ne Parma Union Club ka ni thwat la de. Parma Union Club bi le khong ka ni bi lo ma tabo de ji ne phu swae la bi phit da cha mulo. Champagne ayet shin ka le be nai lai de bi le khong tha ma pu bi lo ma taw law ni de. Hey Lancha Backrow Aw အတွင်းဝင်ကလေးမောင်ပပုကဘာမယူနီယံကလပ်ပေါ့ဝါအနီးမှာစတင်းထိုးထားတဲ့လန်ချာကေးကလန်ချာကလာကိုခေါ်လိုက်တယ်။လန်ချာကလာကကြပြားကြရထိုးဆိုင်လိုက်တယ်။နငယ်ဝကတော်မြောင်အောင်ကြိုက်ပြီးခြေထောက်မှာဝင်းစားလျက်ရှိတဲ့ကလာကအတွင်းဝင်ကလေးကိုစလန်သုံးကမြကတ်လိုက်ပြီးတဲ့နောက်မက်ခရိုကိုလိုမီနာမီဆိုပြီးပြန်လဲပြောဆိုတော့လန်ချာကလာကအချားအချားဆိုပြီးလန်ချာကိုမယူလို့ရှိကတတ်တုတ်ရိုက်ပါတယ်။အတွင်းဝင်ကလေးမောင်ပပုကအိန္ဒိယပြည်ပြည့်ဆူဖာဘော့စကိုကိုဆွဲဝလိုက်ပြီးကန်ဆန်ဆန်မီလို့သူရဲ့ညာဘက်တိုက်ပုံအင်ဂျီအထဲကိုထည့်ယူခဲ့တဲ့ရန်ကုန်ဂေဇက်ဘီယာအမည်ရှိတဲ့အင်္ဂလိပ်သတင်းစာကိုစတိုင်တင်းနဲ့ဖတ်ပြီးတော့မှလန်ချာဘော့ကလိုက်ပါလျက်ရှိတယ်။လန်ချာကလာကဖရီဇာလန်လို့ခေါ်တဲ့မျက်နှာပြူဗိုလ်ချုပ်တူဦးရဲ့အမိကိုမှဲ့ခေါ်ထားတဲ့လမ်းပေါ်မှာပြေးနေပါတော့တယ်။ချိန်ကာလအပြည့်မိုးသားတွေအုံမိုင်းလျက်ရှိပြီမဲ့လေကတရလမ်းမပေါ်မှာဖနက်မပါဘလာတက်တက်လန်ချာကိုထောမန်ပပါနဲ့ဆွဲလျက်ရှိတယ်။လန်ချာဘိန်းနှစ်ဘိန်းကလည်းပဲတူဦးကြီးနဲ့ပြေးလျက်ရှိတယ်။လန်ချာကလာကပိန်သေးသေးပဲဖြစ်ပြီမဲ့လွန်စွာမှမောပန်းခံနိုင်ပြီးပြင်းလေလို့ခေါ်တဲ့မျိုးကပေါက်ဖွားတဲ့မြင်းများလို့မောပန်းကြီးကိုခဏတိုင်းရှိရင်တူပါလေ။လန်ချာကလာကပါဇက်ကအချီပူရာအချီပူရာဆိုပြီးခတ်တူတူရွှေဆူလေးရသွားတယ်။ဒီတော့မှဆူလေးဘဂိုဒါရုတ်လို့ခေါ်တဲ့ဆူလေးဖျားလန်းကနေပြီးလွန်စွာလှပလို့ဆဲဆောင်အကောင်းလာတဲ့မြင်းလေးကောင်ဆိုတဲ့ရထလုံးကြီးကဘီဘောလုံးကင်မကနေပြီးတော့မှဆူလေးဖျားရှိရဘက်စီကိုမြောင်းနေတောင်တန်းလေးကမောင်းနေလာတယ်။ရထားတင်းကလာကအစိမ်းရောင်ဆရာဒီဘောင်းတို့ကိုပေါင်းလျက်လွန်စွာကားတဲ့နှခမ်းမွေးကြီးနှစ်ဘက်ကိုထောင်ထားတယ်။လက်ကန်ချဘော့ကလည်းဝါရောင်သေးကြီးနဲ့လှုပ်ထားပြီးရှီလျားလီတော့သူထံရရထလုံးပေါ်ထက်ကအောက်မှာမဏိမနာပြေးလွားနေတဲ့ပြန်မင်းကြီးလေးကောင်ကိုမကြမကြတွှန့်ွှန့်နဲ့သတိပေးလျက်ရှိပါတယ်။ရထလုံးကြီးကရှေ့ကမြင်းလေးကောင်ရဲ့လေးဘက်တောင်တက်ချိုးသွားနှုံးနဲ့ညင်သာစွာနဲ့သွားလျက်ရှိပြီးတော့အတွင်းဝင်ကလေးမောင်ပပုကိုသေးဆောင်တဲ့လန်ချာကရထလုံးနဲ့ဆူလီဖျားအဝိုင်းကြီးနဲ့တွေ့ဆုံကြတဲ့အခါမှာလန်ချာကလာကရထလုံးကြီးဖြတ်တောင်းလို့လန်ချာကိုရက်တန်ထားလိုက်ပါတယ်။ရထလုံးကြီးကတင်းကြီးစွာမမှန်သွားပြီးဆူလီအဝိုင်းကြီးကိုကွေးလိုက်တယ်။လန်ချာကလာအနီးကိုရောက်လာတဲ့အခါမှာတော့ရထလုံးကြီးကခေါင်းလောင်းတန်ကိုကြားတဲ့အတွက်ရထားတင်းကလာကြီးကမြင်းဆက်ကျူကိုပတ်လိုက်ပြီးမြင်းတွေကိုရက်လိုက်လို့ရထလုံးကြီးကရက်တန့်သွားပါတယ်ရထလုံးကြီးရက်တန့်သွားလို့ရထလုံးရဲ့ပြင်းပေါက်တကားကပွင့်လာပြီးလှပချုံးမွေးတဲ့မိမပြူတယောက်ရဲ့ခေါင်းကထွက်ပေါ်လာလို့ကိုကိုပုကိုကိုပုနဲ့ခေါ်လိုက်တယ်ရထလုံးကြီးကိုသတိမထားဘဲနဲ့လန်ချားပေါ်မှာရန်ကုန်ကေဇတီးယားနဲ့မိန်းနေတဲ့အတွင်းဝင်ကလေးမောင်ပါဘုကရုတ်တရက်အတန်းလာကိုခေါင်းထောင်ကြည့်လိုက်ပြီးရွှေကိုင်းမျက်မှန်ကိုခိုက်ပပပြုတ်လိုက်လို့ရထလုံးဘော်ကိုကြည့်လိုက်ပါတယ်ဟာရိုစီကင်းတို့အတိုက်တို့ပါလားဝဲယူကိုဒီယာအဲ့ဒါလို့နှုတ်ဆက်လိုက်တယ်အဲ့ဒီကေကဘိုလိုအသုံးများကြတဲ့အတွက်အထက်လွားလို့ဆိုရတဲ့လူတွေမှာဘိုလိုမုတ်မှလူရသွင်းကြတော့အတွင်းဝင်ကလေးကဘိုလိုမုတ်လိုက်တယ်။ရထလုံးပေါ်ကလှပတဲ့မင်းမပြူကလေးကအတွင်းဝင်ကလေးမောင်ပပုကိုစူးစူးဝါးကြည့်လို့ခင်းတို့အသိကြီးစည်းဘက်ဈေးဝယ်သွားမလို့ကိုကိုပုကောလို့မင်းမြန်လိုက်တယ်။ကိုကိုပုကမိနာမီဘက်ကို rest သွားလို့မလို့အဲ့လိုဆိုတော့ရထလုံးပေါ်ကမင်းမပြူကလေးကရုတ်တရက်ဆောင်ကနေပြင်းပေါက်နားကနေပြီးခုံမကိုထိုင်ချလိုက်လို့ကိုကိုပုနော်တော်တော်ကဲမိနာမီကပြန်လာခင်းတို့ဘက်အိမ်လာမလဲနဲ့ဒါပဲကဲဘက်ကမောင်းပါလို့အတွင်းဝင်ကလေးမမဘုကကိုမျက်စောင်းထိုးပြီးရှေ့တက်တက်ကိုမျက်နှာမူလိုက်တယ်။အတွင်းဝင်ကလေးမမဘုကရုပ်ရှင်မင်းသားခင်မောင်ရင်းရဲ့လေတံမျိုးနဲ့တခါတလေပဲရူစီယာလို့ပြန်လဲပြောဆိုလိုက်ပြီးတဲ့နောက်ရထလုံးဘော်ကချစ်စရာကောင်းလာစွာသောမိမပြိုလေးကိုငေးမောချစ်ရှုလိုက်ပါတယ်။ရထလုံးဘော်ကစူပရာကလားကြီးကသူ့ရဲ့ပေါင်းထိုးကိုတက်လိုက်ပြီးတဲ့နောက်ချာပိုချုပ်ကိုလေထဲမှာဝင်လိုက်လို့မြင်းလေးကောင်ကဗရက်ရက်ပြီးရထလုံးကြီးကိုဆွဲခေါ်သွားပါတော့တယ်။ရထလုံးကြီးသွားလေတဲ့အခါလန်ချာကလားကအချီဘူရာအချီဘူရာဆိုပြီးအော်လို့လန်ချာကိုမှပြီးခက်တက်တက်သွားပါတော့တယ်။လန်ချာကလာကမကိုလန်တိတ်ကိုရောက်တဲ့အခါမှာတော့လမ်းဘီပလက်ဖောင်းဘီကိုကပ်ပြီးလန်ချာကိုဆွဲပြီးတဲ့နောက်ဆူရတီဘဇားလို့ခေါ်တဲ့အသိကြီးဈေးကြီးတွင်မှရှိတဲ့တိုက်ကြီးတစ်ထပ်ရှိမှရက်လိုက်တယ်။အဲ့ဒီတိုက်ကြီးကတော့အသိကြီးဈေးနီးမှရှိတဲ့ဟိန်နူကလာဖခင်ကြောင့်နဲ့မနီးမွေးရှိလေးတဲ့တိုက်ကြီးပဲဖြစ်ပါတယ်။အဇာဟုလိုမီနာမီအဲ့ဒီလိုမျိုးကလေကလာတန်နဲ့လန်ချာကလာကပြောလိုက်ပြီးလန်ချာဘော်ကအတွင်းဝင်ကလေးမောင်ပါဘူးကသူ့ရဲ့အယ်ဘာကာတိုက်ပုံအင်ကြီးအတွင်းအိတ်ကဂျာမနီလို့တေးအိတ်လက်လာကလေးကိုဆွဲယူလိုက်တော့ကြောပြင်ပုံပါတဲ့ထင်းကားတစ်ချက်တန်ထင်းကားပြားတစ်ပြားကိုထုတ်ပြီးတယ်အဲ့ဒီတော့က Royal Ruby ထင်းကားတွေ၃နှစ်ကာလဖြစ်တာကြောင့်အဲ့ဒီထင်းကားပြားက Ruby တစ်ချက်တန်မျိုးရှိပါတယ်လန်ချာကလာကဆလံ၃ချိန်ပေးပြီးလန်ချာကိုကြည့်လို့ထွက်သွားပါတော့တယ်
ဝင်လေးမှာဘာဘူးကတိုက်ရဲ့စင်ဝင်တကားကိုတုံးဝင်သွားပြီးဝင်ကလေးရဲ့တစ်ဖက်မှာခါသေးပြီးလွန်စားမှဆွင့်ကားတဲ့ဝိုင်းဝန်းနဲ့အပိုင်းသားရှိတဲ့အသက်30လောက်မိမပြောလို့ယူဆတဲ့မိမတူကရေမွေးဆွဖြန်းထားတဲ့ရက်တောင်နဲ့ဝင်ကလေးရဲ့မျက်နှာနဲ့အပေါ်ပိုင်းကိုရက်ခတ်ပေးငါဝင်မင်းအထက်ကိုကြွားပါစီလိုရာကိုတုံးဆောင်နိုင်အောင်ဝင်ကလေးကသူ့ရဲ့ပေါ်အင်ဂျီကိုချွတ်ပြီးအပို
bom kakak gua, abah view, awak nange aduh view gu, hujan tarik, luar dia gua solusi. Alai jauh sebab awak lemah, demi gua thali asyik biro. Lonsa mah hawan bayi ni de, selalu itu longgul juga. Ini tengah lonsa, jangan jangan tengah ribut topi. Ali ni bapa jangan dijarah, abah bayi ni kamu laba bi, abah ini tarik biro ni, mudah mudah tak gu, tengah ribut bu ni tak gu, tu ni alu pihbar. Ali kehidupan ni lugu minamiga Allah melu khusu ade luar dia gua, tawane dahat boh jalu, tato ni hanya si jarah. Toto bapa si jari korin ingat ya biasa jari kaya mereka dulu ka, wong leh bapa gua kiusan ambil biasa bu, sekarang tu wong leh bapa gua, bapa ni leh si biru malon so ama, PDP boya si lari, abu umur gua, di mana mi kaya gua wenai ni nama, titu mi ajam si bale, wong leh bapa gua bermesu pernah gua kapi mi saun ni lai biru na, adun bapa gua mau ingin, cakap bapa ni leh mang harut hari si de, kendo tu ni lugu saji lu, kamyah pega leh lu, ngau sesam mi lai do, kendo tu ni lugu, wong leh bapa gua susu saji biang jibi, cakap poni jangwa lu biang pi lai de. Hong Lee Babu ka lama gunjal lu ladi sulai ka, adi tu naku doga tu abi. Kamyan nama betul le, di mana poni jangan ada mahu nyabu, ta ayah si jiri abang jibo pun ada. Kendo tu naku ka nange piusa ku, pihal le pihal walai biru na. Hong Lee ka mati pegu, cewu bahjan li, pona sang bahjan. Hong Lee ka adi tu ku macam mana nacilai bi, bahle biar bahle, pona sang bahjan sura. Adalu cakono, Hong Lee ka rangkong kesati ame cila ku biar, pona sang bahjan sura ka. Bunaru sahaja janggu jinjal lu, bunar sampah jalan lu korah. Jangka kudu bunar lu di, janggu jangin bunar tu endu. Ajuin mah buat dengje lu di, bunar sandu surah. Sege tambah riba de mahamuma, bunar yoku yau trapau tu, hello doro doro, temporary fu. Wong leh mah babu ga, bunar sampah jang biar aku lonsa sedu zaman yang hap lebi. Ladi ni turu malu sih udul lare, bunar sampah jang an nengi u katini biar mulai de. Hong Lee mampu buka penusaan pasang guladi ni tubuh jualai de. Di jualai de ladi gaji bi penusaan pasang ahab bayi mohre. Hong Lee mampu buka ladi ajaib managa malakadi kanunu ladi ajaib mana lau dasi de. Penusaan pasang ahab bayi mampu jang Hong Lee mampu buka ujian pasang dua biru mah jualai ladi gubian cahai bi. Balai gulu, memiak kuasa dua meno adu sulai. Penusaan pasang ah yishe mampu ladi bene tu ye sultan yang ladi gubian cahai de. Hong Lee mampu buka naku ciri lan sulai de. Ajaung aro. Penasaran bahaya yang ladi itu bermana ga, tanda ilmu lama bermana, sih sih jangan cipar. Biro ladi ini mah, kondi ilmu lama, atau mah buat ni dia, atau malu nolong ga, menyu cie ni lu cipar. Jauhkan teroyo agam jemal lawi itu mah sesi biar bungli. Penasaran jangan mah barai lawi itu guna bau nasi jauh jengir lah. Penasaran bahaya ga, biar susu biar ni mah sih dia jauh sebagai gumogu, ni ladi gua sabit ni tu, jauh sebagai bermana teh tarai selip biar gua ga kuat orang le. Ni nama jangan jare meme biro oga, lantai dua jah biar na. Nun ni deh, mimi dah ada bibi. Tiang ni dia Amerika ni, oh hejar baru ni. Atap bibi guys saya kau ni, bibi tu uga, penuh sampah jen, lemah yang gua yang yang suai bibi, siang gua mah atah lagi baru. Tiang kau kiri aku, ojo ada mewah demi jika, minami ye, aduin gangan cuit lah baru. Mewah demi jika, bibi jadi, cina ada gunung sama anak leh hande, kuku kanyu yudi bilai bibi. Luji tu kau ni, mah gunung mah beru biasa lagi. Air naos selebih aku esar gua, kurang kau lagi bibi naos, subong lagi. Selain biar mereka jauh daru ni beli utara, jauh dasar sini beli jawa ni. Hongli ye, same suapan ni. Tuga aduan wajib Mister Six kolar ni bagus juga. Hongli ni mesti beli aja. Tuga teri dahli ba. Hongli mampu muka bonusan bah janggu, cium kau cium cilek ba. Lirang caca mana, khabib mielu ni, tau kere kau yang gubang ma. Apa ma saya ni lulu, kacih ini lulu bosan tapi lama. Tuh je dia orang zama, tuh la re nangai zaku, seda barik kelal bosan tare. Kau cakap bukan nak kongsi lagi. Penasaran bacaan tu ye, lansua hangun bayi ni leh hangun ni dega. Lansua mian biar lari jawabin uga mubarre, yaran sakut mungkut cakap jigo, lene soyu bi. Susu bang yaran tanya aku, kia ojo imu mian bilat aku, hamba bate inga. Kamiya engle jom kami mian biu jiri aku, mian lu mian ya, ya kah biya, ekhan le lori aku, lori yara aku, cuka mana biu lagi lah. Di lo mian biu ayah jom bawa lori biu ma, mian mian macam, kau miao cinta jare, mian mian macam cepu sayu jare. Hong Lee mampu buru lu, ni mah ayah si susu tu biasa ni ada.
ตอนนั้นเสียกองลาเลยขมยาลูดเราจะงวยไปไหมทีเราก็ทว่าจ้าบ้ามีนามีก็ตัวดูเก๋ๆมีมีวัวตัดได้ก็ปนสังพัชย์ยังไม่กูนายุ่งไม่เอาอู่กองนี่เปลี่ยนดูนี่เลยจ้าเลยวงลีบาบุก็ช่วยกันยังไม่กูช่วยไล่ไปดูอ๋อเอ็งยี่อ๋อเอ็งที่กูเทไล่เดอะไรน่าตัวยี่อ๋อเอ็งยี่พี่เดอะเอ็บบ้าก็เอ็งยี่อ๋อเดี๋ยวไปเอ็งที่กูเล่นอะไรดูนี่เลยเอ็บบ้าก็คลาดตรีเดียวไล่เส้นช้าไปบุลล่าทุ่งอะไรเจ้าเบียงกองจะใช่
ကလွန်စားမှစိတ်ဆူတဲ့အမှုရာနဲ့သူ့ရဲ့စိန်ဘရာဒါတိုက်ကလက်ဆောင်ရခဲ့တဲ့တိတ်အေးကြီးကိုမလိုက်ပြီးပြန်ဖို့လှည့်လိုက်ပါတယ်။ဒီတော့မှမီနာမီရဲ့မှန်တကားပေါ်မှာလွန်စားမှလှပတဲ့မင်းမပြူလေးတယောက်ရက်နေပါတယ်။ခါသိရင်ကြီးပရုံမီစုံကြီးချင်းမွန်အမခန်းတီတို့ဆိုတဲ့ဆာလွာနဲ့အညီအမျှမင်းမပြူလေးကတင်းကျင်စွာနဲ့ရက်လျက်ရှိတယ်။ဝန်ကလေးမပါဘူးကနှစ်သက်စွာနဲ့ရှူလိုက်ပြီးဆက်လို့ငေးမောကြည့်နေလိုက်တယ်။ဝင်လေးမပပူတမကမိနာမီမှာရှိတဲ့လူအလုံးကလည်းတကားပွားပွားမှာရက်လျက်ရှိတဲ့မိမပြိုလေးကိုဝိုင်းဝန်းကြည့်ရှုကြတယ်။မိနာမီထဲမှာရှိတဲ့မိမတစ်သက်ကအဲ့ဒီတကားပွားကမိမပြိုရဲ့ပုံစံအလှအပကိုအားကျဟန်နဲ့ကြည့်လိုက်ကြတယ်။ဝင်လေးမပပူကခက်စိုးစိုးကတင်းစီလိုက်တဲ့ရွှေကမ်းမျက်မှန်လေးကိုဟန်ပပပြတ်တက်လိုက်ပါတယ်။အဲ့ဒီနောက်သူ့ရဲ့ဖန်ကားပစိုးကိုမှာပြီးရှေ့ကိုခြေတလန်းတိုးလိုက်တယ်။ပေါ်နဆောင်ပါချန်ကသူ့ရဲ့နံငယ်ကိုခက်တူတူပြန်စီလိုက်လို့သူ့ရဲ့ညစ်ပိနေတဲ့ရှမ်းလွယ်အေးရဲ့လွယ်ကျိုးကိုခောက်တို့ချီလို့ပခုံးမှာဆလွယ်တင်လိုက်တယ်။ထူးခြားပြီးလွန်စွာမှလှပတဲ့မိမပြိုကထူးခြားတဲ့ဝက်စားစင်မှုတစ်ခုကိုလည်းပြုထားပါတယ်။ရွှေချီတို့အပေါ်ယုံအင်ကြီးကဘားလွာရှက်လျားပြီးအထက်ကကလီစာတွေကိုမြင်နေလောက်ဆိုပဲဖြစ်ပါတယ်။သို့တော်လည်းအထက်ကပိစာထူထူဝတ်ဆင်ထားခြင်းကြောင့်အင်ကြီးကိုတပံပြန်လည်ဖြစ်စီပါတယ်။ထမင်းကဗောဓမင်ဖြစ်ပြီးဗန်းပြည်ရန်ကိုနှစ်ဤစွာနဲ့ဝတ်ဆင်ထားပါတယ်။ဒါပေမဲ့ထူးခြားလာတဲ့အချက်တစ်ခုကခါလေတဲ့တဲ့မှာဘဘွားတက်လျှော်ချို့ကိုကြက်ချီကတင်းတင်းချီနှောင်ပြီးအလဲမှာချူတရန်အလုံးနှလုံးကတွဲလောင်းကျနေခြင်းပဲဖြစ်ပါတယ်။ဝင်ကလေးကိုပါဘူး။ပြောတော့ပဲဆင်းပြီဗလား။အတွင်းဝင်ကလေးကဘန်ကောက်လုံကြီးကိုဆွဲမလိုက်ပြီးလက်ကိုအောက်ကိုချလိုက်တယ်။ခြေလမ်းလေးရက်သွားပါတယ်။အဲဒီနောက်သူ့အမိကိုခေါ်ပေါ်ပြီးသူမသိရသေးတဲ့လွန်စွာမှလှပတဲ့မင်းမပြိုကလေးရဲ့စကားကဝင်ကလေးကိုလွန်စွာမှအံ့ဩသွားတယ်။အဲဒီနောက်ဝင်ကလေးကဒီလှပတဲ့သင်းတင်ရင်မင်းမပြိုလီနာကိုမိတ်ဆက်သမှုပြုဖို့ခြေလမ်းပြင်လိုက်တယ်။သို့တော်လည်းခြေလမ်းပြင်လျက်ရှိတဲ့ဝင်ကလေးမန်ပါဘူးရဲ့ရင်ဝါကိုလွန်စွာမှဆူနေတဲ့အရာတစ်ခုကရုတ်တရက်ဆူးဝင်ပြီးဝင်ကလေးမန်ပါဘူးကရှေ့ကိုဟတ်ထိုးလဲလို့မျက်ပြူလန်ပြီးစိတ်ညစ်သွားပါတယ်။လွန်စားမတူတောင်းတဲ့အချိန်ကာလသမယကလေးမှာလုံးဝမျောလင့်မထားတဲ့အဖြစ်ပျက်တွေကဖြစ်ပျက်လာပါတော့တယ်။တကားဝါမမိမပြုတ်ကသူမရဲ့ရင်ဝါမှာစီးထားတဲ့အဖြူစားနှစ်ခုကိုလက်နဲ့ကမ်းပြီးရက်လျက်ရှိနေပါတယ်။သူ့ရဲ့လက်မှာနောက်ထပ်ဇူးကျွန်သုံးချောင်းကရောက်လျက်ရှိတယ်။ဂျိုးစားကသူမရဲ့ညာဘက်တစ်ထောင်ဆက်မှာရစ်ပတ်ထားတယ်။မိနာမီထဲမှာရှိတဲ့မျိုးသမီးတစ်တိုက်ကအမြင်တွေ့ရတဲ့အချင်းရအတွက်လွန်စားမတုံ့လုံနေတယ်။သို့တော်လည်းဒီလာပါတဲ့မျိုးသမီးကိုထိတ်လန့်ကြီးစွာနဲ့ရှိကြသဖြင့်တုတ်တုတ်မှလှုပ်ရဲခြင်းမရှိပါဘူး။ဘုန်းနှဆောင်ကရှေ့ကိုခြေတလန်းတိုးလိုက်တယ်။သူရဲ့ဒုက္ခနဲ့ညာကြီးကိုရှေ့ကိုခင်းပြီးတော့မှလှုပ်ရှားဖို့ပြင်လိုက်တယ်။တကားဝါကမင်းမပြိုကမျက်လုံးကိုယူလျားသမှုလှုပ်တယ်။ဒီနောက်မှာတော့လွန်စွာတင်ကြီးနဲ့ရှိတဲ့အတန်နဲ့ပေါ်နဆောင်ပါချင်းရှင်းချေလန်းတွေကိုပြန်ယူလိုက်ပါ။ကြာနှက်ရှင်သူစားရဲ့အဓိကရန်သူတော်ဆင်ရွင့်မဖြစ်ချင်ပါနဲ့။ဝန်ကလေးမပါဘူးကငွေရာထူးအချိန်အဝါတွေဖမ်းပြပြီးအမျိုးကောင်သမီးလေးတွေကိုဖျက်ဆီးလို့ဆုံးမချင်းဝီးစားတာလှုပ်လိုက်တာပါ။ရှင်းလန်းရှင်းသွားပါ။ဖိုးသူတော်ဘွယ်ကြောင့်မင်းရေကင်းကြီးမပြချင်ပါဘူး။အသူရာကြောင့်မှပဲဒီမကန်ချင်ပါနဲ့။လောကရဲ့ချစ်ချင်းအာသာအတွက်လူစီမီအာနာကိုချိုးပေါက်ချင်ကြသူတွေအတွက်ကျောင်းနှရှင်သူစားဆိုတာပေါ်ပေါက်နေပါတယ်ဒီတော့ရှင်ရဲ့နန်းငယ်ပိုင်းရှင်ပြန်ဝတ်ပြီးတော့မှရှင်ကျောင်းရှင်ပြန်ရှင်ဦးစီရှင်ရိုက်ပါဒါပါပဲအဲ့ဒါလိုပြောဆိုတော့ပေါ်နဆောင်ဘာချန်ကလွန်စွာမြည်ကြီးတဲ့အတန်တကြီးနဲ့ရီမောတယ်မိစ္ဆာမှာလူသက်ပြီးဝိဒါရတွေချဲ့နေတယ်ဂျီစီဘီအမီတက်ဇက်ကပြီးမှဇက်မတင်နိုင်လဲပြီးမှမထနိုင်တဲ့ဇံမျိုးဆက်မကနိုင်အောင်အဲ့ဒါလိုပြောဆိုပြီးရုတ်တရက်လှွားကနေခုံလို့ရှိချင်တဲ့နောက်ချင်တဲ့ချောင်းပူပြီးလေထဲမှာတပတ်ရှူခန်းကြီးနဲ့လွန်စွာမှလှပတဲ့မဲမပြိုကိုအရှိန်ပြင်းစွာနဲ့ခတ်ပြီးတဲ့အခါရှင်မြေမှာလက်ဝဲတော်သားတွေရဲ့လော်ရက်ခန်းကြီးနဲ့ဘေးညာအောင်ခတ်လိုက်ပါတယ်။မဲမပြိုကကြောင်းလင်းချေစုံကိုပစ်ပြီးတဲ့အခါဦးကောင်းဝင်ခဲ့ပြီးလွန်စွာလှပစွာရှောင်းလိုက်ပြီးတဲ့နောက်ညာကြီးကိုရှေ့ကိုတိုးပြီးဘေးကျူကိုခွဲထိုးလန်ခံလို့တပတ်ကျော်ပြစ်ကမီနာမီအဆောင်အုံတွေကတပတ်ကျော်ဂျုံပြစ်ထွက်သွားပြီးအဆောင်အုံရှိမှအသင်ဆောင်ကျူလျက်ရှိပုံရတဲ့စတိုရီဘေးကကားအဖြူရောင်ကြီးဘက်ကိုလွားကနေပြေးတက်ပါတယ်။ဒီကားကြီးကလင်လာတဲ့အဟုန်နဲ့မောင်းနေသွားပါတယ်။ပေါ်နဆောင်ပါချန်ကလွားကနေခုံပြီးထရက်ဆက်ပြေးထွက်သွားပြီမယ်မမီလိုက်တော့ပါဘူးကားပြူကြီးစီကနေထွက်ပေါ်ခဲ့တဲ့မိခိုးပြူကြီးတီသားလင်းအမြင်တန်းလန်းချင်ရစ်ခဲ့ပြီးတော့ပေါ်နဆောင်ပါချန်ကသူ့ရဲ့ခရုံးစရောက်ကိုလက်နဲ့ပုတ်လိုက်ပြီးချင်ရစ်ခဲ့ပါတော့တယ်အဲ့ဒီအခါမှမမီနာမီတဲကအေဒီယာတိုက်ကစူညံစွာနဲ့အော်ဟစ်ကြပြီးတက်သူတက်မိသူမိငရဲပွက်သမီးပွက်လို့ရိုက်လျက်ရှိကြပါတော့တယ်ဇီယန်ဒီအဆောင်ကြီးတဲမှာရှိတဲ့ဆွမ်းတော်မင်းကြီးရဲ့ရုံးကန်ကတိတ်ဆိတ်လျက်ရှိတယ်မင်းကြီးရဲ့ဇပွဲပေါ်မှာသတင်းစာတွေစုပေါင်းနေတယ်ရန်ကုန်ကစားတရားအမိရှိတဲ့အင်္ဂလိပ်သတင်းစာပေါ်မှာမင်းကြီးချောင်းကြီးတွေကချစ်လျက်ရှိပြီးတစုံတစ်ခုသောအမှတ်ချက်ကိုမကြည်မနက်နဲ့ထောက်ပြလျက်ဒေါသဖြင့်ချီးမွှားထားပုံရပြီးသတင်းစာကကြည်မွှားနေပါတယ်။ဆိုတော့မင်းကြီးရဲ့ရှေ့ကမေဂျာဒန်နန်းနဲ့ဦးဇင်ရောကထိုင်လျက်ရှိပြီးတော့
Ani niannya kalau nama, ayah si jiri kan jinjat soalnya thailand ya si jahbari. Tapi kalau ambi uye mangal le, nyong ya soalnya mada yeli ya si bi. Lepas naup yelu, nabu jauh jiri kan thailand ya si ni bari. Nyabai mama ayah mama nyala le adua, nyala nolong mahab bapian ni. Insan si ani kan soalnya jauh ni kan le, kan ingat pini jari. Soalnya minyak sebab apa mah, biri biri masih kan tujuh luar tangkal orang sanga. Lidai lai lusin lulu ni de. Nada la adua, lada dia kan gua perlu mah busy. Jangan orang esbat orang minyak ni, soalnya minyak juga mula bura jatuh ni bi England gu, soalnya ni bawa doa ayah sijil macam ni, pialai pianca macam pialai. Sebab apa masa orang minyak tu ye, tu nene Valentino sebeng gu pah biru mac, kena kena kau ni pialai. Tu ye pihui ni mian apa masih de, macam orang lidi ka, pah biru mac nyumeni dia yusa apa me. Macam orang nengah soalnya minyak ye, sihir ni macam time itu gu nene ni, tu ye sebenar jine, tempat ni jamie gu macam kena sauli sihir. Air nado tu ye nyabah bi ma, cik sweat hari. Lisa ngabu bis tu tengah cikum jahkan asan hari. Selagi usia orang tu ye, memastra sidang guna kahne ada yangnya kahin lagi dia nak. Sidang orang migo lom ni guna biji soalnya mautu ni barai. Usia orang tanah saya terus aku sebab orang saya uji sulai tu, apa kahang saya guna pasulai hari. Cakap nasihat tu saya siang kamu. Siang gua dulu yang gua mula ini memang adui nai. Cakap nasihat tu saya hujah kosu tu, laba tu memang biu usang di, lewa kahin kahin di, lepas tu ayerin labi li. Saya sebab ni luda mumi aku julung liya sili di. Tu jangan sih tu zakah ini walaupun doa jadi uba mohon, aduh orang leh mamba bulu tapi aku abby, aladu mui mian aku julung leh siro, siang kau mula ma, jangan sih tu zakah mulu niak karun, cawtu leh si badi, tu jangan sih tu zadi, suri beka kaju jigo siwi, siang kau mula isi sotau, ambil ni sabi mian aku pergi lu, kadi di yazu mungkin julung leh siya, siang kau kama sotau mini kurai ni, ni malu mian sotau jadi usin yalu kurai, thaulan leh si jang, jadu tu teri dau terma teri yasi kebi jang. Many digisang atau lihat kehendak kita apa ni deh. Julung tu Allah bantu deh, memang ni lihat apa ni deh. Di main kali ye julung deh, ya zoom bukan sangat longgang ale. Lewat deh binya ya deh, julung deh terpapa bantu deh. Ya zoom bukan sangat biwa, tu ajaran sih tu sahaja binya bangun lagi bulu deh. Sosan tahun lain yang memang jauh. Di ajaran sih tu sahaja lewat beri ye gua longa cuan jemii, coba gua yang naime binya sih luni deh. Di luar digisang deh pada lu alang ten lewat lare, luar yang zang gua pergi jahbiro. Ajaran yang ya ibu ya ni. Tang luar pun ada luar yang sanggup pegoh dengan luar sahaja. Ada pinjaman Yesus tadi ada sahaja ada yang sanggup nak buku biasa lah, Mister Zion. Uzin juga kau ni lepas. Selama ini juga Uzin juga luar sahaja lelai time ini muiannya jibi. Tunggu bermak tu nama Mister Zion lu milai deh. Tunggu jenaruh syah balik Mister Steve. Yang sanggup kata bah dorang ni bi tu ima biar ni dia luar dengan ia tabari. Tapi macam tuan ima bima dua luar ni aku cacing tahu dua luar ini buku jibi lu. Tunggu dua sembuh lo juzah ya balik me. Tiada macam orang minyak sebab apa masih le tu cila tangkar le sahaya pagu tu sembuh kan layak bi sahun ni balik. Adi ya ga wujud ni milu wujud ni suwe ni sahaya cina. Lepas zaman biasa biasa lah le sempit balik. So orang minyak lagu naku bela biru mah Thailand dua balik. Sebab apa lepas zaman lah balik thami liga thami le sibi thami liga biasa cina liga sahaya nak hati tiri mah suwe ni balik. Biasa kan gua yang biru mah thami liga lebe lepas zaman sha balik le urang yang biru balik. Selama ini ni yang aku ye banyak ni ye, subuh jam awal ni aku lontar kan tanya pun yang ni, tamu ikan ka, abis uye mawye, ni ni bau tu ni esok ni mana kau jodih, cilen biru mana labi, siapa kau le, kau lari lu temai le. Macam mana ni? Syok saya bini ka, tanah bi ajar mau rupi bi. Tuah lontar mana tengah labi rapi do, tu ye lontar lilan bi, piya kelari, lizang abu besut dana kau le tu ye lebih mana yau si ni barai. Insan ini ada kata orang jadi kata terus ia kurang makan, sahun tanjat le, lantai itu terulai jari. Makanan kuku ini masih le, siang ini esok dah ni, sahun bah makan dulu kalau, siang hari dengan abis baku terlalu ni. Malam ya lembas itu tersahaja barai. Kebab abis malam macam mana ni, sahun juga ini soalnya sahun jari. So orang ini usia kata siang itu mainly ya sini barai. So orang ini kata lulus sejak pelik, so orang itu main begini ni. Mian yang orang ni gua pernah ni kisah kat tinggal ni kisah mau jalan langsung sama subuh ni barai. Ami uye mangga sih gua tu liat, so nama menu gua jodoh biubi, menu. Sehari uzin gua biar leh ludo jalan sama ya pun ni barai tu biar sulai tu. Menu gua subuh jat baru le. Mau nak gua jine sabtu ni bawa mangga gua orang ni gua pernah labi, menu. Ada luzin dia mama uye mu, dia ni gua pernah lambi ni orang pernah mu. Menu gua tua cera, cina nak ubi lagi dalam mabu, cina roti jah sumsum biubi. Ada lu sulai tu so nama menu Steve gua. Sebiar lebih ni kau yang lain deh. Di luar sini rumah, telefon kau orang ambil la deh. Soalan minyak hari sebagai kau ni, tiada tentara telefon kau mahu tuaja nak tahu lagi deh. Di luar nak tahu lihat sih zaman nampak mian zengah. Soalan minyak tahu lihat sih, lain yang sejibar deh kau ye coba tetara mahu lawan sebiar mana.
ဆလာမင်းကြီးကတယ်လီဖုန်းဆက်နေရတာထိုင်ကုန်းတရားကိုလမ်းကြည့်ပြီးလွန်သွားမှအားတင်သွားရတယ်။အဲဒီနောက်မှာဆနောဦးစင်ရောဘက်ကိုအာကူအားထားပြုတဲ့မျက်နှာထားနဲ့ကြည့်လိုက်တယ်။အင်းစင်ကစီအိုင်ဒီကလည်းအုံနောက်ချသွားကြတယ်။ဆနောကြီးဦးစင်ရောကထိုင်ရကထပြီးခလထိုင်နောက်ရမ်းမှာဆိုင်လျက်ရှိတဲ့များတဲ့လေးကိုနှုတ်ဦးလိုက်တယ်။လှပတဲ့ဒေါမီလီကငွေရောင်ထားလျက်ရှိတဲ့များတဲ့ကိုအုပ်မိုးထား
လိုက်ပါတယ်။အဲဒီနောက်ရုံးခန်းထဲမှာရှိတဲ့အရာရှိကြီးများနဲ့ CID များကစိတ်ငြိမ်သွားလျက်ရှိကြပါတယ်။ဒီတော့မှဆွန်တော်မင်းကြီးရဲ့ဆင်ကြီးရဲ့တကားဝါကရုတ်တရက်ပွင့်လျက်သွားပါတယ်။ဆွန်တော်မင်းကြီးအပါအဝင်အရာရှိကြီး၃ယောက်ဆွန်တော်ကြီးဦးစင်ရောနဲ့ CID ကလက်တော်ဆွန်တော်ကြီးတွေကတကားဝါကိုလှည့်ကြည့်လိုက်တယ်။တကားဝါမှာရဲနေသူကအရန်မောင်း၉ယောက်ကိုပါခန့်ထည့်ပြီးတော့မှလွန်စွာမှနတ်မောင်လာတဲ့ဝတ်စုံတစ်ခုကိုတည်သက်စွာနဲ့ဝတ်ဆင်ထားတဲ့ပုံကူဖြစ်နေပါတယ်။ဒီပုံကူကအမေရိကန်ပြည်ကြီးမှာကောင်းမိုင်ကောနွားချောင်းသားတွေနွားချောင်းရမှာဝတ်ဆင်ကြတဲ့နွားချောင်းသားဝတ်စုံတစ်ခုဝတ်ဆင်ထားတယ်။သူရဲ့မျက်နှာကိုအုတ်လျက်ဆောင်းထားတဲ့အုတ်တို့ကြီးကငိုက်ဆိုင်ဆောင်းထားလေခြင်းကြောင့်သူရဲ့မျက်နှာကိုတော့တဏ္ဍာရုပ်တရက်မဖမ်းနိုင်ပါဘူး။ပြီးတော့ဒီပုဂ္ဂိုလ်ကလွန်စွာရှီလျားတဲ့ဆေးပိလိကြီးကိုဗဇာမာခက်တီတီခဲထားလျက်ရှိတယ်။ဒါပေမဲ့ဘာပြေတခြားခပ်ပါပါပေါက်လျက်ရှိတဲ့ပတိုင်းမွေးခက်စင်းစင်းနဲ့လေးတော့မကြတဲ့ကြရှီလျားခြင်းတွေ့လျားခြင်းမမီတဲ့မျက်နှာခရီးရီထင်ရတဲ့နှခမ်းမွေးကဒီပုဂ္ဂိုလ်ရဲ့ခံကြခြင်းချောမောလှပခြင်းရဲ့တက်တည်မျိုးပဲဖြစ်လျက်ရှိပါတော့တယ်။ဒီပုဂ္ဂိုလ်ကအခန်းထဲကိုတလန်းချင်းဝင်လာလျက်ရှိတယ်။ဆွန်တော်မင်းကြီးအခန်းကအတော်တန်ကျယ်ဝန်းလာတဲ့အခန်းဖြစ်ပြီးတော့ဒီပုဂ္ဂိုလ်ဟာဆွန်တော်ကြီးများထိုင်လျက်ရှိရာကိုအတံမြရှောက်လာလေတယ်။ဒီပုဂ္ဂိုလ်ရဲ့ရှောက်ခြင်းကလွန်စွာကြီးကောင်းလာပြီးတော့မှမင်းမောင်းအိန္ဒီလှုပ်ရှားပြပြလှပတဲ့အတွက်ဆွန်တော်ကြီးကမင်းသမီးလေးရမလုံမရှက်ရှိနေကြပါလေ။ဒီပုဂ္ဂိုလ်ကအနာကိုရောက်ရှိရန်တူတဲ့အခါမှာတော့ဆွန်တော်မင်းကြီးကမင်းကြီးရှိကိုထိုင်စရာကလထန်တစ်ခုကိုယူဆောင်လာလျက်အသင်းချထားတယ်။ဒီပုဂ္ဂိုလ်အသင်းချထားတဲ့ကလထန်ပုဂ္ဂိုလ်ထိုင်ချလိုက်လို့တော့အနီးဘက်မှာရှိတဲ့ဆွန်တော်ကြီးတွေကခန္ဓာကိုယ်နှွေးထွေးသွားသလိုခံစားလိုက်ရတယ်။ဆွန်တော်ကြီးဦးစင်ရောကဒီပုဂ္ဂိုလ်ကိုလက်ခံလိုက်တော့အဲ့ဒီပုဂ္ဂိုလ်ကညာလက်ကိုလက်ဆန့်လိုက်ပြီးလက်ဆွဲနှုတ်ဆက်လိုက်ကြတယ်။ဆွန်တော်ကြီးဦးစင်ရောကဆွန်တော်မင်းကြီးစတီဝက်ဘက်ကိုလှည့်လိုက်ပြီးအင်္ဂလိပ်ဘာသာနဲ့တစုံတရာကိုပြောဆိုလိုက်တယ်။ဆွန်တော်မင်းကြီးကသူ့ရဲ့ထူထဲတဲ့ညာဘက်မျက်ခွန်းကိုလွန်စွာမြှင့်တင်လိုက်ပြီးလွန်စွာမှအာအသိဟန်နဲ့လက်ကိုတန်းပစ်လိုက်တယ်။အဲ့ဒီနောက်အင်္ဂလိပ်ဘာသာနဲ့ How do you do Mr. Yang Zhang? အဲ့ဒါလိုပရိသနာစကားဆိုလိုက်တော့နွားချောင်းသားဝတ်စုံကိုဝတ်ဆင်ထားတဲ့ခံညာလှပတဲ့အဲ့ဒီအနီးပုဂ္ဂိုလ်ကထူထဲပြီးဆောင်းငိုင်းလျက်ရှိတဲ့အုတ်ထုတ်ရဲ့အရေးမူလျက်ရှိတဲ့မျက်နှာကိုပြုံးပြီးအင်္ဂလန်ပြည်ကင်ဘရစ်တက္ကသိုလ်အင်္ဂလိပ်ဘာသာဌာနကအတီးပြပြဌာနတဲ့အင်္ဂလိပ်စကားနဲ့နှုတ်ခွန်းဆက်သလိုက်ပါတယ်။အခန်းထဲမှာရှိတဲ့အားလုံးကမြင်သက်မိပြီးအံ့အားသင့်ကုန်ကြတယ်။လူကြီးမင်းတို့ကျွန်တော်ရှင်သူစားကြောင့်အတော်လေးစိတ်ရှုပ်နေပုံရတယ်မှတ်တယ်။အဲ့လိုအင်္ဂလန်ပြည်ကဆွန်တော်ကြီးရှာလော့ဟုံးမြင့်လေယူလေသိန်းအတန်းပြောပြလိုက်တော့ဆွန်တော်မင်းကြီးစတီဗတ်ကရောင်းစောင်းကိုလွန်စွာမှလေးစားသွားတဲ့ဥပန်းကိုစကားနဲ့ညှိပြီးပြည်တယ်ပြင်းစီကပြေးပို့ထားတဲ့ထူးချီလွှာဆိုင်ကလေးပေါ်ကိုလက်မတိမတာရောက်သွားပါတယ်။လူတို့ရောင်စောင်းကတင်းချင်းခန်းချစွာပြုံးလို့ကိစ္စမရှိပါဘူးမင်းကြီး။ကြောင်ဟာရေကိုကြောက်ပါလေ။ကြောင်နဲ့ရှင်မဆိုတော့ရေနဲ့နဲ့ကိုတော့ကြောက်ရပါလိမ့်မယ်။ကြောက်ခွင်းနဲ့ထောင်လို့မရဘူး။ရေပြန်းပြီးရေနဲ့ရကိုခေါ်လိုက်လို့ရှိရင်ရပါလိမ့်မယ်။အဲဒီလိုမြန်မာလိုပြောလိုက်တော့ဆွန်တော်မင်းကြီးကမြန်မာစကားရည်မွန်စွာနဲ့နားမလည်တဲ့အတွက်ဦးချင်းချောင်ဖြစ်လျက်ရှိတော့ဆွန်တော်ကြီးဦးစင်ရောကအင်္ဂလိပ်ဘာသာကိုပြန်ပြီးပြောပြတဲ့အခါဆွန်တော်မင်းကြီးကလွန်စွာမှသဘောကျဟန်နဲ့ရည်မွန်လိုက်တယ်။ဆွန်တော်မင်းကြီးစတီဗတ်ကရောင်စောင်းနဲ့တွေ့ပြီးစိတ်ချမ်းသာရသွားတဲ့အလားတစုံတရာပြောဆိုခြင်းဝင်ရောက်ဆွေးနွေးခြင်းမပြုတော့ဘဲနဲ့ကြည်လင်းတဲ့မျက်နှာနဲ့သူ့ရဲ့အင်္ဂလန်ပြည်လို့တန်းကြီးဆင်းတဲ့ညိုကြီးကိုဆွဲယူလိုက်ကမိကြီးဖွာရှိုက်လိုက်ပြီးသူ့ရဲ့လက်ရန်ရှိကလထန်ကြီးရဲ့နောက်ကိုမိကမိန်လိုက်ပါတယ်ဒီတော့မှအင်းစင်စီအန်ဒီဝင်းကစီအန်ဒီသားတွေရဲ့နှလုံးသေးကြီးကြိုက်နန္ဒီယကကဆိုင်ကအဆန်းရှင်ကိုတိုင်းမင်းလက်ဖိတ်ပြပြတွေကိုလင်မန်းထံမှာထည့်လို့ယူဆောင်လာတယ်ဆရာကြီးဦးစင်ရောအတွက်ကတော့ဘင်္ဂလားနွားတို့ချက်ချက်နဲ့ဗမုံစီကျော်တစ်ချက်ပါလာပါတော့တယ်လူသူတော်ရောင်ဆောင်ကနောက်ထပ်တစုံတရာကိုထပ်မံပြောဆိုခြင်းမပြုတော့ဘဲနဲ့လွန်စွာစိတ်ငြိမ်စွာနဲ့ထိုင်လျက်ရှိပြီးကာကာကလားနန္ဒီယကလက်ဖိတ်ခွက်တွေကိုခြားထားပြီးတာနဲ့ရုတ်တရက်ထားလိုက်ပြီးတဲ့နောက်ကလန်နန္ဒီယကိုဘယ်လန်းနဲ့လက်ပြန်ရိုက်ပြီးလက်ဘေးမှာချိတ်ဆွဲထားတဲ့ဆွဲချိုးကိုရုတ်တရက်ဆွဲယူလိုက်တယ်။အဲဒီနောက်မှာနန္ဒီယမေးစီကိုခက်ဆက်ဆက်ပင်ထုတ်လိုက်တော့နန္ဒီယကသတိမေ့လဲကျသွားပါတယ်။လူသူတို့ရောင်စားလှူရှာမှုကစက္ကန့်30များလောက်အတွင်းလွန်စွာမှမြန်ဆန်လာတဲ့လှူရှာမှုဖြစ်တော့အားလုံးကကြက်တိတ်တီးနေတယ်။ရောင်စားကကာကာကလန်နန္ဒီယရဲ့မုတ်ဆင်မှုနဲ့နှခမ်းမွေးကိုဆွဲနှုတ်ပြီးကာကာကလန်ရဲ့အပေါ်အင်းကြီးကိုဆွဲပြလိုက်တော့အားလုံးကအာအသင့်ကုန်ကြတယ်။အဲဒီချင်းရကကလန်နန္ဒီယအစနုနယ်ပြည့်ဖြိုးတဲ့မိမိပတူဖြစ်လျက်ရှိနေပါတယ်။လူတို့ရောင်စောင်းကမေးလျက်ရှိတဲ့နန္ဒီယအယောင်ဆောင်ကိုဘခုံးတစ်ဘက်ကခြံပြီးဆွဲထုတ်လိုက်ပြီးတဲ့နောက်ငယ်လေးတိတိကိုလက်ဝါးနဲ့အုပ်ကန်လိုခိတ္တမြခြံပြီးတဲ့အခါဒီမျိုးနွေးပြည့်မျက်နှာကိုရေးနဲ့တောက်လိုက်တော့ဒီမိမပြေမျက်လုံးကပွင့်လာပါတယ်မိမပြေကသတိပြန်လဲဝင်လာတော့ဆွန်တော်မင်းကြီးနဲ့ဆွန်တော်ကြီးဦးစင်ရောအပါဝင်အားလုံးကလူတို့ရောင်စောင်းလှူရှာမှုအားလုံးကိုတစုံတရာဝင်ရောက်ပြောဆိုခြင်းမပြုဘဲနဲ့စိတ်ငြိမ်အားအသင့်စွာကြည်နေကြပါတယ်လူတို့ရောင်စောင်းရုပ်တွင်ကနုနယ်ချုံမွေးတဲ့လက္ခဏာမျိုးမရှိတော့ဘဲနဲ့အသက်40ကျော်လောက်လွန်စွာမှမိုက်တူးနဲ့လာတဲ့ခက်တံကြမ်းတမ်းလာတဲ့လူချမ်းတူရဲ့ရုပ်သွင်လို့ဖြစ်လျက်ရှိပြီးတတိနေသူတွေဖို့လွန်စွာမှကြောင်းမဲ့ဖွယ်ရုပ်စင်းကိုဆောင်းလျက်ရှိပါတယ်။
တတိယရတဲ့မြို့သမီးပြောကမြားစွာကြီးလာသည့်မဟုတ်ဘဲနဲ့အသက်အရွယ်အပြင်30ဝန်းကျင်တည်းသာရှမ်းလိုလိုတရုတ်လိုလိုအတော်ဝမျိုးတွေကဖြစ်ပါတယ်ဒီမဲမပြောကမျက်စိပြူးကြောင်ရှိပြီးလက်အုပ်ချီလိုတောင်းပန်သူမျိုးပြူးတယ်သူစားကိုမလေးစားပါနဲ့ရှင်သူစားခိုင်းလို့လောက်ရတာပါသူစားဘာမှနားမလဲပါဘူးလူတော်ရောင်စောင်းကလက်ဘင်းကဆွဲပြလိုက်တဲ့ဆွဲချုပ်ကိုကျုပ်ကိုလှည့်ပြီးဖွင့်လိုက်လို့အထက်က
me. Yogli go biante bi balu. Don't know yene biosuro. Ludro yanzanga ari yogli go do ye eight go telebi. But do a kind like the lebiosan? As look now like it. Amuse me got don't cheese on a me bari jalabi, mom ye muyaline. Chow nation do zaba go yi to biosuro. Ludro yanzanga have a baji mori. Sianiga, lajo jiriga, ludro yanzanga, lose on jerigo meta mini. Yanzanga do ye eight dingo, nine lady do. Tommy Mian and Jean Balabari. Any man in the jungle, amuse me, let take with Tabido. Amuse me, I go by my seat, Hare, Nadia, Pazuza, will serve his second, Chola Lidica. Amuse me, I go long with a bolare. Amuse me, and Nebbia and Shamami will see Tabby, about Inigaro, Nebbia, any baji will send Tabari. Eddie Tommy Mia with you, Tabido, may I came my foundation to Zago Biola. Tommy Mian and Edo, you will sound you, Halu Biola. Toa, Saguayo, how you tell it, Biola. Ludro Yanzanga, Casasabe, and maybe Biolo, amuse me, Gale, Lene, Ohone, Peter Tabari. Tinaro Yanzanga is a web machine, a big quadrigo chibi. Eri lebe with Tombalai Balu. Alo Sudegama, Alamuji, Alonia Biosubi, Tuye, Simulation Gitaligu, at the day Toyuga, Lozama Labare, Tayo Mijigli with Uchibi, Mini Polite. A liquid at Migo Wiley with Gibi. Tilebe Emma, and now Yumane Shantong you down Hanima about it, Shangari a Sadi Yopiotari. Baliro, Dagoramon Lucore Abime, Tanaja Maga Jodu Lojanabe, Adlo Sulete. Mijalananga labi bibidigo jibi de naudo. O God, lo biansulai bari. Adibegaro alu, piada kene. Tignet is a wotu gligo tinia lima keta janala barakmia. Tignet is a wotu gligaro. Sayesia yazagani yida tare. Yanazana janashin duzazu wotu gligo abiding in a desa bitaraba. Tanoria chanagliu like a sacrabu tabibao. Pinamaji de no de reno and a bitabankumia. Along with two wages to mari.